ကျောင်းသားတွေကိုအစိမ်းမီအောင်လုံထားတဲ့လူကတော့ရန်ဆယ်ဘီလီယံရတာတယ်သူတို့ကိုအပိုင်ဝယ်ပြီးရောအပူတွေနေ့တိုင်းထည့်ပေးမယ်လို့ပြောနေခဲ့ပါတယ်ပြားဆက်ယုံထဲမှာရှိနေတဲ့လုံခြုံရေးသမားကတော့ကျောင်းသားတွေရဲ့အသက်ရှူတန်ကနေ30ကျောင်းသားအရေအတွက်ကိုအတိအကျသိနေခဲ့ပါတယ်အဲဒီအချိန်မှာဟာနာမီကတနက်နဲ့လှမ်းပြလိုက်ပြီးမယ်လွှဲသွားခဲ့ပါတယ်လုံခြုံရေးသမားကတော့ကျောင်းသားတွေမှာတနက်ရှိမှန်သိသွားခဲ့ပြီးနောက်ထပ်တနက်ရှိအောင်မဲ့ဆိုတော့ကိုပါသိနေခဲ့ပါတယ်လူသားရဲလောက်အောင်ကျောင်းသားတွေမှာတတိမရှိပါဘူးလို့ပြောလာပြီးသူအနောက်မှာရှိတဲ့မီးတွေကိုဖွင့်လိုက်ပါပြီကျောင်းသားတွေကတော့လုံခြုံရေးသမားရှိတဲ့နေရာကိုမီးလေးအောင်ကြောင်မမြင်နိုင်ကြတော့ပါဘူးခံကုန်းလေးဂျာတဲ့ကားတွေဟာနာမီတော်နိုင်ကြီးလိုက်ချိန်မှာတော့တနက်နဲ့ထိုင်ကုန်းကြောင်းကိုပြစ်တာခံနိုင်ရပါတယ်။ရန်သူတကာပြစ်လိုက်တဲ့နေရာကိုသူကအပြင်းမသားထားတယ်လို့ပြောလာပြီးအဲ့ဒီအချင်းကိုစစ်တပ်ထဲမှာရှိတုန်းကအချင်းသုံးကြီးနဲ့အလေးအချင်းကိုပြစ်သွားခဲ့တာလို့ပြောခဲ့ပါတယ်။ချီပါကမပြစ်ရသေးတာကြောင့်သူ့ကိုပြစ်လို့ရမယ့်အခွင့်အရေးရှိသေးတယ်လို့ခိုးလိုဆန်းစင်းကပြောလာပါတော့တယ်။အတန်ဘယ်ကလာလာလဲဆိုတော့ကိုလုံးချိန်တမားနဲ့ရှာကြည့်လိုက်တဲ့အခါမှာတော့ရှေ့သုံးဖုံမှာထိုင်နေတဲ့ခိုးလိုဆန်းစင်းကိုမြင်လိုက်ရပါတယ်။သူတပည့်တွေကပညာရှင်တယောက်နဲ့ထိတ်တန့်ရင်ဆိုင်နေရပြီးရန်သူဒီနေရာကိုလည်းမသိတာကြောင့်ရှေ့သုံးဖုံကနေအားလုံးကိုညွှန်ကြားသွားမယ်လို့ပြောပါတော့တယ်။ကျောင်းသားတွေကိုနေရာအပြောင်းရွှေ့လေလုံခိုင်းနေပြီးဒီနေရာကိုမမတ်မိအောင်လို့ညွှန်ကြားနေပါတယ်။ဒါပေမဲ့လုံးချိန်တမားကလည်းအချင်းမဟုတ်တာကြောင့်ခိုးလိုဆန်းစင်းရွှေ့ခိုင်းတဲ့လူတွေရဲ့နေရာကိုအကုန်လုံးမမိရဲ့လို့ပြောလာခဲ့ပါတယ်။အသက်ရှူဆန်းပြင်းနေတဲ့လူကတနက်ကင်ထားတဲ့လူပဲဖြစ်ရမယ်လို့ထင်လိုက်ပြီးထိုင်ကုန်းနောက်ကနေထပြီးပြစ်လိုက်ချိန်မှာလုံးချိန်တမားကအရင်ပြစ်လိုက်ပါတယ်။ဖြစ်ချင်တော့လုံးချိန်တမားပြစ်လိုက်တာကအယုံကြီးဖြစ်နေပြီးချီပါလေတခြားဘက်ကနေလှမ်းပြီးပြစ်လိုက်ပါပြီ။သူ့ကိုအခြေခံကမထင်ဘူးလို့ပြောနေတော့ရှိသေးပေမဲ့အနောက်ကနေမိသားချင်းပြုတ်ကျလာပြီးလုံးချိန်တမားလည်းလဲကျသွားပါတယ်။အဲဒီနောက်မှာတော့ចောင်းသားတအုပ်နဲ့လုံးချိန်တမားကိုကြိုးရင်းနဲ့ဝိုင်းချီထားလိုက်ပါပြီ။ចောင်းသားတွေအားလုံးလည်းသူတို့အစီအစဉ်အောင်မြင်သွားလို့ပြောနေကြပြီးခိုးလိုဆန်းစင်းနဲ့သူ့ចောင်းသားတွေကိုတာမန်အလဲတန်းလို့မဟုတ်ပဲအခက်အခဲတွေစွန့်စားမှုတွေနဲ့တငယ်ချင်းကောင်းတွေကိုတွေးဆခြင်းနဲ့လို့ပြောခဲ့ပါတယ်။နိုင်ဝဲပြည်တို့ကနေငယ်ကောင်းလာတဲ့ခါတော်ဆူမာလည်းအဆောက်တွေကိုကူချပေးလာပြီးအပေါ်ဆုံးအထက်ကိုတက်ဖို့ပဲလိုပါတော့တယ်။ခါတော်ဆူမာလည်းသူ့ចောင်းသားတွေကိုအဖွဲ့တွေခွဲပေးနေချိန်မှာတာတာဆန်ကကကိုရင်းပူနေတာကိုနားကိစားသတိထားပြီးလိုက်ပါတယ်။ဒါပေမဲ့မသူ့ဘုံမှာမပြောဘူးမှားလာပြီးသူတို့အဖွဲ့တွေအပေါ်ဆုံးအထက်ကိုတက်သွားကြပါပြီ။အပေါ်ဆုံးအထက်ကိုရောက်လာတဲ့ចောင်းသားတွေလည်းခါတော်ဆူမာညွန်ကြားတဲ့အတိုင်းလို့ဖို့အသိပေးထားပါတယ်။ထိုင်ကုန်းနောက်မှာရှိနေတဲ့လူကိုတနက်နဲ့ချိန်ထားပြီးဇဝဲအောင်မှာတော့ဖြင်းသေးကိုဘုံနဲ့တွဲချိန်ထားတာကိုတွေ့လိုက်ရပါတယ်။ဒါပေမဲ့သူတို့မထင်ထားတာကတော့အဲ့ဒီလုံးချိန်တမန်ကထားကောင်ဆိုတာပါပဲ။ထားကောင်နဲ့သူ့တပည့်တွေကိုသင်ခန်းစာပေးမယ်ဆိုပြီးခေါင်းဘောကိုတက်ခဲလို့ပြောလာပါတယ်။ခေါင်းဘောကိုရောက်တော့တာကောင်တယောက်အစာကလေးကအသေးဆုံးနှစ်ယောက်ကိုဒီကိုပို့လိုက်ရင်ဒီလိုမျိုးတွေဖြစ်လာမှာမဟုတ်ဘူးလို့ပြောခဲ့ပါတယ်။သူတို့နှစ်ယောက်ကသာခိုးလိုဆန်းစင်းနဲ့လူဒီပို့လိုက်ရင်မြေကြီးထဲမှာခိုးလိုဆန်းစင်းနဲ့ចောင်းသားတွေကိုထည့်ပြီးပတ်ခွဲလို့ရတယ်လို့ပြောခဲ့ပါတယ်။ခိုးလိုဆန်းစင်းကသူ့တပည့်တွေကိုချစ်တာကြောင့်အားလုံးကိုလွှင့်ထွက်သွားအောင်လည်းလုပ်မှာမဟုတ်ဘူးလို့ထားကောင်ပြောခဲ့ပါတယ်။သူရဲ့အရှုံးတွေကိုလက်စားပြန်ချင်မယ်ဆိုပြီးနာဂီစာကမှအပေါ်တက်လာခိုင်းပါတော့တယ်။သူ့တငယ်ချင်းတွေကတော့မတော်ခိုင်းပေမဲ့နာဂီစာကတော့သူ့ကိုဖြောင်းပြပြီးဖြင်းသေးဖို့အသာလေးယူလိုက်ယူမယ်လို့ပြောလာပြီးအပေါ်ကိုတက်သွားပါတော့တယ်။အပေါ်ကိုရောက်လာတဲ့ဘသူမှတက်မလာနိုင်အောင်လေကောင်းကိုဖောက်ခွဲလိုက်ပါပြီ။နာဂီစာကအခုချိန်မှာအသေးသက်လို့ရပြီမယ်မတက်သေးပဲအရင်ဆုံးတောင်းပန်ခိုင်းပါတယ်။မတောင်းပန်ရင်သူ့လက်ထဲမှာရှိတဲ့ဖြင်းသေးကိုဖောက်ခွဲလိုက်မယ်တွေပါပြောလာတော့နာဂီစာနဲ့သူ့ဆရာကိုအပေါ်သားလဲဝဲတွေသုံးပြီးတက်ခိုက်ခဲ့လို့တောင်းပန်ပါတယ်လို့ပြောခဲ့ပါတယ်။ပြောပြီးတဲ့နောက်မှာတော့တာကောင်တယောက်အစိမ့်ဖြင်းသေးကိုဖောက်ခွဲလိုက်ပါပြီ။နာဂီစာကလည်းသူ့တငယ်ချင်းတွေသိတာကိုဒီတိုင်းသာထိုင်ကြီးတောင်လို့ပြောလာပါတော့တယ်။ဒါပေမဲ့နာဂီစာကတော့ဓာတ်ကိုကင်လိုက်ပြီးတာကောင်ကိုအသက်မဲ့မှာလုံးနေပါတော့တယ်။ဒီအပိုင်းလေးရောဒီမှာပြီးဆုံးသွားပါပြီ။နောက်ပိုင်းလည်းတို့ပြန်လာခဲ့ပါမယ်။ကျေးဇူးအားပေးခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။